မိတ်ဆွေများအတွက်ဒီနေ့မှာတော့အမေရိကန်သမရရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်ပြီးအနိုင်ရဖို့အခြေအနေအများဆုံးဖြစ်နေတဲ့ကမ်မလာဟဲရစ်ရဲ့ဇာတာဝင်ကိုရှင်းလင်းတင်ပြပေးသွားမှာဖြစ်ပါတယ်2024 November 5ရက်အင်္ဂါနေ့မှာစီစဉ်ကျင်းပမယ်အမေရိကန်သမ္မတရွေးကောက်ပွဲဟာလက်တလောမှာအကျိအနေဖြစ်နေတာကြောင့်ဒေါ်နယ်ထရန့်နဲ့ကမလာဟဲရစ်တို့ဟာမိမိတို့အောင်နိုင်ရေးအတွက်အစွမ်းကုန်ကြိုးပမ်းဆောင်ရွက်နေတာတွေ့ရမှာဖြစ်ပါတယ်။မြေပြင်ချင်းနေစစ်တမ်းနေအရာသူမသားကိုမသားရှိနေတဲ့အခြေအနေမှာဖြစ်နေတာကြောင့်အခုရွေးကောက်ပွဲဟာစိတ်ဝင်စားမှုအရှိန်ဟုန်အလွန်ကောင်းလာပါတယ်ကမလာဟဲရစ်ကပထမဦးဆုံးအမေရိကန်ရဲ့အမျိုးသမီးသမ္မတတဦးဖြစ်လာမှာဖြစ်သလိုအိန္ဒိယနယ်ပွားအမေရိကန်နိုင်ငံသူအမျိုးသမီးတဦးဖြစ်တာကြောင့်အမေရိကန်သမိုင်းအတွက်ထူးခြားစေမဲ့မှတ်တမ်းတစ်ခုမလွဲဧကန်ဖြစ်လာမှာပါကမ်မလာဟဲရစ်ကဇာတာဝင်မှာတော့ဘလို့ပဲလက်ရှိမှာအကျိနယ်တွေဖြစ်နေပေမဲ့အဆုံးသတ်မှာတော့အနိုင်ရမဲ့ကန်ဇာတာပါနေတာကြောင့်သူ့ရဲ့တမရတာဝင်ထမ်းဆောင်ရမဲ့အခွင့်အလမ်းဟာလက်တကမ်းမှာရောက်ရှိနေပါဘာကြောင့်ဒီလိုပြောနိုင်တာလဲအခုကျင်းပမဲ့အမေရိကန်သမ္မတရွေးကောက်ပွဲဟာဒဇမွန်လာဇန်9ရက်နေ့မှာကျင်းပမှာဖြစ်တာကြောင့်ညမရိုးရာနန်တွင်သုံးနက္ခတ်ပညာရက်မှာလာဇန်9ရက်နေ့ရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကိုပဒေတာပင်နေ့ရက်လို့သတ်မှတ်ထားပါတယ်ပဒေတာပင်နေ့ရက်ဆိုတာကတော့ဇက်တိုက်တိုးတက်ကြီးပွားစီပင်မှုတွေဖြစ်နိုင်တာကိုရည်ညွှန်းနေတာဖြစ်ပါတယ်ဇက်တိုက်ဇက်တိုက်ဆိုတော့အမေရိကန်ရွေးကောက်ပွဲရဲ့အခြေအနေနဲ့ညှိနှိုင်းပြီးတင်ပြရမယ်ဆိုရင်လက်ရှိအစိုးရဖြစ်နေတဲ့ဒီမိုကရက်တစ်ပါတီကသမရလောင်းဟာသမရဂျိုးဘိုင်တင်အနားယူပြီးတဲ့နောက်မှာဇက်တိုက်အမေရိကန်သမ္မတတာဝန်ထမ်းဆောင်ရမယ်ကိုဆိုလိုတာဖြစ်ပါတယ်။ဒါကြောင့်ညမထီနန်းသုံးနက္ခတ်ပညာရအရတော့2024အမေရိကန်သမ္မတရွေးကောက်ပွဲမှာဒီမိုကရက်တွေပဲဆက်လက်ပြီးအောင်ပွဲဆင်နိုင်အောင်မှာဖြစ်ပါတယ်။ဒီအကြောင်းအရာတစ်ချက်ထဲနဲ့တော့ကမလာဟဲရစ်ကိုသမ္မတဖြစ်မယ်လို့ခေါ်ဆိုလို့မရပါဘူး။နက္ခတ်ပညာရမှာသူ့ရဲ့မွေးဖွားခဲ့တဲ့ဇာတာကွင်နဲ့ညှိနှိုင်းပေါင်းဆက်ပြီးမှသာကမလာဟဲရစ်ကတကယ်သမရဖြစ်ထိုက်မဖြစ်ထိုက်ဆိုတာကိုဆုံးဖြတ်မှာဖြစ်ပါတယ်။ဒီတော့ကျွန်တော်တို့ကမလာဟဲရစ်ကဇာတာကွင်ကိုလေ့လာကြည့်အောင်ကမလာဟဲရစ်ကို1964ခုအော်တိုဘာလ20ရက်အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်အောက်လန်မြို့ဒေသစံတော်ချင်းည9:28မိနစ်မှာမွေးဖွားတန့်စင်ခဲ့တာဖြစ်ပါတယ်သူ့ကိုမွေးဖွားတဲ့အချိန်ကာလမှာနက္ခတ်လာပြည့်တဲ့အချိန်ကာလတိတိပပဖြစ်နေတာကြောင့်ကမလာဟဲရစ်ကလူလူထောက်ခံမှုကိုကြီးကြီးမားမားရယူနိုင်မဲ့ဇာတာရှင်ဖြစ်ပါတယ်
ကမလာဟဲစ်ကိုမေထုံရာသီလက်မိတ္တရာသီစမ်းမှာမွေးဖွားလာတာကြောင့်မေထုံရာသီလက်ပိုင်ရှင်တွေကိုနက္ခတ်ပညာရက်မှာသူဝဏ္ဏရှံလက်ပိုင်ရှင်တွေလို့တင်စားခေါ်ဝေါ်ကြပါတယ်သူဝဏ္ဏရှံလက်ပိုင်ရှင်တွေဟာစိတ်သဘောသာတည်ကြည်ဖြောင့်မတ်ပြီးတော့တဘာသူတွေကိုအကူအညီပေးနိုင်သူမြစ်တာတက်ပေးနိုင်သူတွေဖြစ်ပြီးသူတော်ကောင်းတရားကိုနှလုံးပြုလက်ခံထားကြတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်ဒါကြောင့်မလို့မေထုံလက်ပိုင်ရှင်တွေဟာမိမိမြစ်တာထားသလောက်အခြားသူတွေထံမှလည်းမြစ်တာကရုဏာတရားတွေပြန်လည်ရရှိပြီးလူလူထောက်ခံမှုကြီးမားစွာရရှိနိုင်တဲ့လက်ပိုင်ရှင်တွေဖြစ်ပါတယ်။လပြည့်နေလပြည့်ချိန်မှာမွေးဖွားခဲ့တဲ့ကမ်လာဟဲရစ်ကမေထုံလက်ပိုင်ရှင်ဖြစ်နေတာကြောင့်နိုင်ငံရေးအတွက်အလွန်အားကောင်းလာတဲ့ဇာတာရှင်ဖြစ်ပါတယ်။သူ့ရဲ့ဇာတာကွင်မှာအခြားသောအားကောင်းတဲ့ဂျိုရက်တီမှုတွေလည်းထူးခြားစွာပါရှိနေပါသေးတယ်။ဒါကတော့တနင်္ဂနွေအင်္ဂါကြိုရီနေဆာပင်ကရာဇယုတ်နှစ်ထပ်ကွန်းရရှိနေခြင်းဖြစ်နေဆာပင်ကရာဇယုတ်ဆိုတာအတိုက်ခံအခက်အခဲအကြက်တဲတွေကိုကြော်လွားပြီးမင်းတကာမင်းတို့ရဲ့အပေါ်မှာဩဇာရှိန်ဝါကြီးမြတ်တဲ့မင်းဖြစ်ရတဲ့ဇာတာရှင်ဖြစ်ပါတယ်ဒီတော့ကမလာဟဲရစ်ကအမေရိကန်သမ္မတဖြစ်ဖို့အတွက်အတိုက်ခံအခက်အခဲတွေအများအပြားရင်ဆိုင်ကြော်လွားနေရတာကိုမိတ်ဆွေများတွေ့မြင်ရမှာဖြစ်ပါတယ်